ကတားနိုင်ငံမှာတွားရောက်လေ့ကျင့်မဲ့မြန်မာယူ16တင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်အောက်တိုဘာလမှာရှင်ပြိုင်ကစားရမယ့်ယူ16အာရှဖလားချေစစ်ပွဲစဉ်မှာရလဒ်ကောင်းတွေရရှိနိုင်ဖို့အတွက်မြန်မာယူ16တင်းကတော့အခုစတင်ပါလားတတိယပတ်မှာတော့ကတားနိုင်ငံကိုတွားရောက်ပြီးလေ့ကျင့်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့သိရှိရပါတယ်။မြန်မာယူ16တင်းဟာလာမယ့်အောက်တိုဘာလ23ရက်နေ့ကနေ29ရက်နေ့ထိ BNN နိုင်ငံကအရှေ့ဖြစ်လက်ခံကျင်းပသွားမယ့်ယူ16အာရှဖလားချေစစ်ပွဲစဉ်ကိုဝင်ရောက်ရှင်ပြိုင်သွားမှာဖြစ်တယ်လို့အဲဒီခြေစပွဲစဉ်မှာရလက်ကောင်းတွေရယူနိုင်ဖို့အတွက်အခုစတင်ပါလာတတိယပတ်တွင်မှာကာတာနိုင်ငံကိုတွားရောက်လေ့ကျင့်မှာဖြစ်ပြီးကာတာယူဆက်ခွန်အသင်းနဲ့ခြေစံပွဲနှစ်ပွဲရှင်ပြိုင်ကစားသွားမှာဖြစ်တယ်လို့သိရှိရပါတယ်။စတင်ပါလာတတိယပတ်မှာမြန်မာယူ16အသင်းအနေနဲ့ကာတာနိုင်ငံမှာတွားရောက်လေ့ကျင့်မဲ့ခီးစဉ်နဲ့ပတ်သက်ပြီးအသင်းရဲ့တာဝန်ရှိသူတဦးကတော့အခုလိုပြောပါတယ်။ကာတာလေ့ကျင့်ရေးခီးစဉ်ကတော့အဖွဲ့ချုပ်ကလူကြီးတွေစီစဉ်ပေးတာပါ။အခုလ20ရက်ကနေကာတာဆက်သွားမယ်လက်ကုံလောက်ထိကာတာမှာရှိနေမယ်ပြီးတော့ကာတာယူနစီအသင်းနဲ့ခြေစံပွဲနှစ်ပွဲကစားမယ်ပြီးရင်တော့ရန်ကုန်ပြန်လာမယ်ဒီမှာဆက်လေ့ကျင့်မယ်ပြိုင်ပွဲနီးမှာအပိသက်လူစင်းဖြတ်ပြီးတော့ခြေစံပွဲကစားဖို့ BNN ကိုသွားမှာပါခြေစံပွဲစဉ်မှာရှင်ပြိုင်ကစားသွားမယ်အရှင် BNN အသင်းပါဝင်အသင်းအားလုံးကအသင်းကောင်းတွေဖြစ်တာကြောင့်ခက်ခဲနိုင်ပေမယ့်ဖိအားမရှိဘဲကစားနိုင်ဖို့အတွက်ခုချိန်မှာအကောင်းဆုံးပြင်ဆင်နေတယ်လို့အသင်းရဲ့တာဝန်ရှိသူတူကတော့မှတ်ချက်ပေးခဲ့ပါတယ်။လက်ရှိချိန်မှာတော့မြန်မာယူ16အသင်းကိုနီးပြကျော်ဟောင်မီတာကနီးစတရိုက်ဒရိုက်တာဖြစ်တာဝန်ယူဆောင်ရွက်နေလျက်ရှိပြီးတော့လက်ထောက်နီးပြဦးအောင်စောမျိုးကတော့မြန်မာယူ16အသင်းရဲ့နီးပြကျော်ဖြစ်ပြောင်းလဲတာဝန်ယူကင်တွယ်နေလျက်ရှိပြီးစခန်းသွင်းလေ့ကျင့်မှုတွေကိုဆက်လက်ဆောင်ရွက်လျက်ရှိပါတယ်။အော်တိုဘာလာတွင် BNN နိုင်ငံမှာကျင်းပသွားမယ့်ယူ16အာရှဖလားချေစစ်ပွဲစဉ်ကိုဝင်ရောက်ရှင်ပြိုင်သွားမယ်မြန်မာယူ16အသင်းဟာအောက်စုအိုင်မှာ BNN အသင်း၊ရီမင်အသင်း၊ကာဂျစ်စတန်အသင်းတွေနဲ့ကြာရောက်နေလျက်ရှိပြီးတော့အော်တိုဘာလ23ရက်နေ့မှာရီမင်အသင်း၊အော်တိုဘာလ25ရက်နေ့မှာအင်ရှင် BNN အသင်းနဲ့အော်တိုဘာလ28ရက်နေ့မှာကာဂျစ်စတန်အသင်းတွေနဲ့ချစ်စစ်ပွဲစဉ်တွေကိုရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ကာတာနိုင်ငံမှာတွားရောက်လေ့ကျင့်မဲ့မြန်မာယူ16အသင်းရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။